Tengin se mi alo mi kelapa, tengin se mi alo mi kelapa, tengin karo, ati bono, agde bono, tengin. Tengin sa si ye kong yo mo liu no chong yo kia la de, ga no, ke tu ka ba, ke o mi ra su lu si yo tengin ba ba de, no ra su yo no tu si che. ဒီနေ့တော့မှာ2020ခုနှစ်ဒီနိုဝင်ဘာ10ရက်နေ့ထိပေါ့နော်အခုဒီတော့ဒီတနေ့တကာလအတွင်းမှာဒီကျွန်တော်တို့ယူရလေအေကသိမ့်ပိုက်ဖြစ်တဲ့ဒီမြို့နေစည်ရင်းကတော့အာလုံးပေါင်း17ခုပေါ့နော်17မြို့ရှိသွားပြီနော်အဲ့မှာဒီပလဲဝါကြောက်တော်မြောက်ဦးမြင်းပြပေါတော်မြေဘုံပုံနာကျွန်းရန်ကြီးရတိတော်ဒီဘူးတီတော်တန်တွေးပေါ့နော်ဟိုအဲ့ဒီစစ်တမျိုးတွေကတော့ကျွန်တော်တို့အပြေးဝအာဒါတိမ့်ပိုက်ထင်းရှုံထားပြီးဖြစ်ပါတယ်ဟုတ်နော်ဒီနောက်ထပ်ဟိုတိမ့်ပိုက်နေစေမျိုးတွေပေါ့နော်ဟိုတိမ့်ပိုက်နေစေဆိုတာကတချို့မျိုးတွေလေဆိုလို့ရှိရင်ကိုးစင်းသားရာနှုန်းအာတိမ့်ပိုက်ထားတယ်တချို့ဆိုလို့ရှိရင်တော့ကိုးစင်းရာနှုန်းအထက်ပေါ့နော်အဲ့လိုတိမ့်ပိုက်ထားတဲ့မျိုးတွေတွေအဲ့မှာလေးမျိုးတွေကဒီမောင်
နောက်ဒီသိမ့်ပိုက်ဖို့ကြံနေတဲ့မျိုးနေတွေကတော့ဒီစစ်တွေကြောက်ဖြူမအောင်ဘောနော်စစ်တွေကြောက်ဖြူမအောင်နော်အဲ့ဒီ၃မျိုးနေကတော့ကျွန်တော်တို့ဆက်လက်ပြီးတော့သိမ့်ပိုက်ဖို့ကြံနေသေးတာပေါ့ဟုတ်ကဲ့ပညာတော့နော်ဟိုကျွန်တော်တို့အပြည့်ဝသိမ့်ပိုက်ထင်ရှုံးထားတဲ့ဒီစစ်တွေမျိုးနေထင်းမှာတော့ဟိုအုပ်ချုပ်ရေးတရားစီရင်ရေးဒီပြည်သူ့ရေးရာအာစီမံခန့်ခွဲရေးဒီလုံခြုံရေးအာကိစ္စတွေအားလုံးကိုအဲ့ကျွန်တော်တို့ဟိုပုံမှန်အလေးပါလို့ရှိနေပါတယ်ဒီတိုက်ပွဲပြင်းထန်နေတဲ့ဒီလက်ရှိလေးမျိုးနေပေါ့နော်ဒီမောင်တို့ရဲ့အာကွတ်ပါအဲတောင်ဟုတ်ပေါ့နော်ဟိုအဲ့ဒီလေးမျိုးနေမှလည်းပဲဒီတိုက်ပွဲပြင်းထန်နေတဲ့ဒီမျိုးကိုနေရာတွေကလေးပြီးတော့ကြံတဲ့ဒီနေဘက်တွေပေါ့နော်ကျွန်တော်တို့သင်္ကေတချုံထားတဲ့ဒီနေဘက်တွေမှာအာကျွန်တော်တို့ရဲ့ဒီအုပ်ချုပ်ရေးတရားစီရင်ရေးတပ်ပြီးလို့ရေးအစီအမံခံပွဲရေးအာကိစ္စတွေကိုအားလုံးကပုံမှန်အလေးပါလို့ရှိနေတာဖြစ်ပါတယ်။ဒီတစ်နေ့ကကာလအတွင်းမှာကိုချုပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ဒီကျွန်တော်တို့ရခိုင်မျိုးသားဖွေချုပ်အရခတ်တပ်တော်နဲ့ဒီအရခတ်ပြည်သူတွေရဲ့စူးစိမ်းညီညွတ်မှုအားနဲ့ဟိုဒီလိုအောင်မြင်မှုတွေဟိုရခဲ့တာဖြစ်တယ်ဟိုရှိစေပြီးတော့လည်းပဲဟိုကျွန်တော်တို့ချမ်းမာထားတဲ့ဒီစီးနိုင်ငံရေးကြီးမားချက်ဒီအောင်မြင်တဲ့အကြည့်ပေါ့နော်ကျွန်တော်တို့ရဲ့ဒီ register လမ်းစဉ်အတိုင်းဟိုတတော်မတင်းဆက်လက်ပြီးတော့ဟိုရှိခဲ့သွားမှာဖြစ်ပါတယ်ဟောနော်ကဲကျေးဇူးတင်ပါတယ်